အမေရိကန်နဲ့အီရန်တို့15ပတ်ကျော်ကြာဖြစ်ပွားခဲ့တဲ့စစ်ရေးပဋိပက္ခတွေကိုချက်ချင်းရပ်ဆိုင်းရန်သဘောတူညီမှုရရှိခဲ့တယ်လို့ပါကစ္စတန်ဝန်ကြီးချုပ်ရှဘတ်ရှာရတ်ကပြောပါတယ်။သမ္မတထရန့်ကလည်းသဘောတူညီမှုရရှိခဲ့တယ်လို့အတည်ပြုခဲ့ပြီးဟော်မုန်းစီလက်ကြားကိုပြန်လည်ဖွင့်လှစ်မဲ့အပြင်အီရန်စိတ်ကမ်းတွေအပေါ်ချမှတ်ထားတဲ့ပိတ်ဆို့မှုတွေကိုလည်းရုပ်သိမ်းမယ်လို့ထရန့်ဆိုရှယ်မှာဇွန်လ14ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ်။ပါကစ္စတန်ကကြားဝင်ညှိနှိုင်းပေးခဲ့တဲ့ဒီသဘောတူညီမှုအတွက်တရားဝင်လက်မှတ်ရေးထိုးပွဲကိုဇွန်လ19ရက်နေ့ဆွစ်ဇာလန်နိုင်ငံမှာကျင်းပသွားဖို့စီစဉ်ထားပါတယ်။ဒါပေမဲ့အီရန်ရဲ့နျူကလ িয়ার အစီအစဉ်နဲ့ယူရေနီယံဖေရှားရေးဆိုင်ရာအသေးစိတ်အချက်အလက်တွေကိုနိုင်ငံအကြားဆက်လက်ဆွေးနွေးသွားရမယ်လို့သိရပါတယ်။ထရန့်ရဲ့ထုတ်ပြန်ချက်မှာတော့ရခိုင်အမေရိကန်တမန်တော်များစွာဟာအီရန်နိုင်ငံနဲ့ငြိမ်းချမ်းရေးရရှိရန်နှစ်ပေါင်းများစွာကြိုးပမ်းခဲ့ကြပေမဲ့အားလုံးရှုံးနိမ့်ခဲ့ကြတယ်လို့အလေးနဲ့ဆိုထားပါတယ်။အခုရရှိထားတဲ့သဘောတူညီချက်ဟာဒေသတွင်တစ်ခုလုံးစီတို့ရေရှည်တည်ငြိမ်ရေးနဲ့လုံခြုံရေးကိုဆောင်ကျဉ်ပေးနိုင်မှာဖြစ်ပြီးဒေသတွင်ခေါင်းဆောင်တွေအနေနဲ့စစ်မှန်တဲ့ငြိမ်းချမ်းရေးကိုဖော်ဆောင်ပေးနိုင်မဲ့အမေရိကန်တမန်တော်တအုပ်ကိုပထမဆုံးအကြိမ်တွေ့ရှိသွားခဲ့ခြင်းဖြစ်တယ်လို့၎င်းကထည့်သွင်းပြောကြားခဲ့ပါတယ်။အဲ့ဒီသဘောတူညီချက်ရဲ့အဓိကအကျဆုံးအချက်မှာတောက်ကြနေ့တွင်တရားဝင်လက်မှတ်ရေးထိုးပြီးနောက်ပိုင်းရေမြုပ်မိုင်းတွေဖေရှားရှင်းလင်းရေးလုပ်ငန်းစဉ်များအတွက်ဗျူဟာမြောက်ရေလမ်းကြောင်းကိုပြန်လည်ဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်။ရေလက်ကြားပြန်လည်ဖွင့်လှစ်လာပါကဒေသတွင်းနိုင်ငံများနဲ့ကမ္ဘာဈေးကွက်စီတို့နှစ်ဖက်စလုံးမှာရေနံတွေအဟန့်အတားမရှိပြန်လည်စီးဆင်းလာတော့မှာဖြစ်တယ်လို့သိရပါတယ်။ကမ္ဘာရေနံစိမ်းတည်ယူပို့ဆောင်ရေးရဲ့အဓိကသွေးကြောဖြစ်တဲ့ရေလမ်းကြောင်းပြန်လည်ဖွင့်လှစ်လာမယ့်ကိစ္စဟာကမ္ဘာစွမ်းအင်လုံခြုံရေးအတွက်အရေးပါလာသဖြင့်လာမယ့်တောက်ကြနေ့လက်မှတ်ရေးထိုးပွဲနဲ့နောက်ဆက်တွဲအခြေအနေတွေကိုနိုင်ငံတကာမီဒီယာတွေကစောင့်ကြည့်လျက်ရှိပါတယ်။